ကားထဲမှာပို့ပပလူငယ်ဆန်ဆန်လူငယ်တဘာဝချစ်ကြတယ်အာလွမ်းကြတယ်ဆွေးကြတယ်ပျော်ကြတယ်အဲ့လိုမျိုးလေးပေါ့နော်တကယ်ကိုတဘာဝကြတဲ့ပြက်ွက်တွေပြိတ္တိမြင်ရမယ်ပြိတ္တိရဲ့ရှင်မနဲ့အနည်းဆက်ဆုံးဖြစ်မဲ့ချစ်ဆန်လေးတွေလို့ကျွန်တော်ထင်ပါတယ်အမြင်တစ်ခုတော့ပြောင်းလဲသွားမယ်ဆန်အဲ့ဘာလို့ဆိုတော့ဒီရဲ့အရှင်ကားရဲ့လို့အကျဉ်းပန်းတွေပေါ့နော်ထိုးမယ်ချိန်မယ်ဆိုရယ်ကာရက်တာတွေကလောက်တာများတယ်ဒီထဲမှာတော့အာကို့ကိုအရန်ကွန်ဗီယန်ရှိတဲ့ဆက်ကောင်ဒီကျောင်းနေစိတ်တော်ရရန်ပြည့်တဲ့ဒီလုပ်ငန်းရှင်တယောက်ပေါ့နော်ပြီးတော့အရန်လည်းချစ်တတ်တယ်ဆိုတော့ဒီလုပ်ငန်းရှင်တယောက်ရဲ့ချစ်ချင်းကဘယ်လိုမျိုးပုံစံဖြစ်မလဲဆိုတော့အရန်စိတ်ဝင်စားဖို့ကောင်းပါတယ်အဲ့ဒါလေးကလည်းပြည့်တက်တွေအတွက်ကိုဒီကရိတ်ကျွန်တော်နီးဆက်တယ်ပြင်ပြင်ကကျွန်တော်ရဲ့ပုံစံနဲ့အရင်နီးဆက်တယ်ဒါပေမဲ့ဒီကရိတ်ရဲ့ထူးခြားကိုသူ့ရဲ့အားသာချက်လေးကိုကျွန်တော်ဖြတ်ပို့ပြီးတော့ပြည့်တက်တွေအတွက်ကိုမြင်သွားအောင်ပို့ပြီးတော့ပြည့်တက်နဲ့နီးဆက်သွားအောင်လို့ကျွန်တော်ကြိုးစားပြီးရတယ်ဘယ်လိုအမြင်နဲ့တော့ကွန်ဗီထဲတော့မရှိဘူးပွင့်လင်းပြောတယ်လူကလေးချင်းလည်းရှိတယ်ဒါပေမဲ့အမြင်နဲ့တော့ကိုမော်တီဗေးလုပ်နေတယ်ကို confidence ရှိအောင်အမြင်နဲ့တော်ပေးနေရရှိပါတယ်ဆက်ဟုတ်ကဲ့ရန်စီဝင်လာသူတို့ ਨੇ အဲ့လိုရိုက်တဲ့အချိန်မှာဘယ်လို chemistry ဖြစ်လာမလဲပေါ့နော်အဲ့တော့သူတို့ ਨੇ တစ်ခါမှလည်းကြုံဘူးလေအဆုံးတော့သူတို့ ਨੇ လှုပ်ကြည့်ချင်တယ်အဲ့လိုကျွန်တော်အခုသူတို့ ਨੇ ရိုက်ဖို့ရန်စိတ်ဝင်လာရန်လေးစိတ်လှုပ်ရှားနေကျွန်တော်တို့ကျွန်တော်အကောင်းဆုံးကျွန်တော်ဘက်ကတော့ကျွန်တော်အကောင်းဆုံးတော့ပါမယ်ဒီထဲမှာပါတဲ့ character ဒီ character တွေကိုအရင်စဉ်းစားလာပါဆိုတော့ခုကနေလူအကောင်လုံးက character တွေကလည်းအရင်မိုက်တော့ကျွန်တော်အနေနဲ့လည်းလောက်ရတာအာပို့ပြီးတော့လည်းစဉ်းစားမယ်ပို့ပြီးတော့လည်းစဉ်းစားမှုတွေရှိမယ်လို့ထင်ပါတယ်ပြီးတော့အတူကြီးတော့မပြောတတ်ပေမဲ့အာမမူပွေးတို့မတတ်မှုမျိုးတွေကအရင်စွဲဆောင်မှုရှိပါတယ်သူတို့ရဲ့ဒီတရုပ်ဆောင်မှုတွေကအရင်မိုက်တယ်အာအရင်လေးပရိသတ်ရှင်ဗျာနဲ့ရန်နီးဆက်တယ်လို့ကျွန်တော်ခံစားရပါတော့ကျွန်တော်လည်းလည်းမျိုးဖြစ်အောင်တော့ကြိုးစားတော့မှာပါတော့